ဟေးနေသေးဘူးလား အဲ့တော့မှအဲ့ရတဲ့ရောက်နေပြီ ဒါဆိုအိတ်တော့လေဘာလုပ်နာ ခွားသည်ဘယ်နှထားမိမှမသိလို့ရှားနေတာ အဲ့ရတဲ့ရောက်မှတခွားသီးကဘာလို့မို့လို့ အဲ့ခါနီမျက်နှာအသားလောက်အောင်လို့တခွားသည်ကတ်ပြီးအဲ့ နင်တို့မိန်းကလေးတွေတက်တော့ပေါ်မှာဘာဖြစ်နေကြဒီလိုမျိုးဘောင်းမီယူဒီလိုမျိုး哎呦我的妈！ဘာဖြစ်နေကြဘာဖြစ်နေ你别笑你မလေးမဟုတ်လား你မမလေးမဟုတ်လားဟမ်ဒီလိုပါလေဘာလုပ်နေကြတာလဲဟမ်မိမကြီးမဆုံးပါဘူးချောလိုက်ကိုချောလိုက်ပါလားငါတို့လည်းကိုကြည့်ရတာပေါ့哎呦我的妈မဆက်နေကြဘူးပေါ်ဒီပေါ်လေဒီဘာဒါမျိုးကြဘူးဘာလဲကိုချလိုက်ဘာကြည့်ရတာပေါ့ကြည့်ရတယ်တောင်းဘုံပြောချင်ဘာဖြစ်နေမှမသိတယောက်လာလေဒီတိုင်းပဲတယောက်လာလေညနေငါထွက်နေဘာဖြစ်လဲဟိုသူကလည်းသူလုံးနေနင်လည်းလုံးဆရာလို့လားလို့လားအဲ့ဒီချက်ဆရာလို့လားမင်းတို့ဘာမှမသိတယ်လေချက်ဆရာကိုထုတ်လေဘာလို့ဒီလိုနေလဲဟောစင်းနေတယ်ပဲမနာစင်းနေလို့ဒီလိုရှိအောင်ငါလည်းပြောတယ်လုံးတယ်ငါလည်းပြောအမေ ဟေး အမေတို့သမီးပြောရရှိလို့ အေးပြောလေပါပြောမ သမီးပြောရင်အမေစူလည်းမစူလည်းရိုင်းလည်းမြိုင်းနေ ဩဆိုလည်းမဆိုပါမှာတပည့်ရရှိတာမှတို့တာမင်းနှစ်ယောက်တည်းဘူးမှမရှိတာပြောသေးရရှိတယ် ပတ်ဝန်းကျင်ကြားမှာလည်းဆိုသေးတယ်အမေတို့သမီးတူတူလေးပြော အေးပြောသမီးပါဒီမှာပိုက်ကြီးလေပြီဟဲ့လားဒီမှာကိုဝင်ရှိလေပြီ အေးတူတူပြောပါအမေပတ်ဝန်းကျင်ကမကြလို့မကောင်းဘူး ဘာခုမှမကောင်းဘူးလို့ညီတို့ကောင်းတော့ကောင်းလာခဲ့ပြီမလားဘာခုမှမကောင်းဘူးပြောရတော့ဒီကောင်ကိုချက်ချင်းပုံဆက်ဒီကိစ္စကိုတာဝန်ယူခိုင်းမှာဆက်တော့ခုဆက် ဆက်ပါမမေရဲ့ ဆက်ပုံဆက် ဟယ်လိုကို အော်ကိုလာထား ကဲမင်းဒီကိစ္စကိုမင်းဘယ်လိုဖြေရှင်းမလဲ မမေရဲ့ဘိုက်ကဒီမှာပါ ငါလည်းစိတ်ကတိုးနေတာလေစိတ်တိုးတော့ကျွေးတဲ့နေရာထိုးတာပေါ့ ဟုတ်ကဲ့အန်ဒီကျွန်တော်အန်ဒီရဲ့သမီးကိုလက်ထပ်ဖို့မဖြစ်နိုင်ဘူးတဲ့မွေးလာတဲ့ကလေးအတွက်ကျွန်တော်အားလုံးတာဝန်ယူပေးပါတကယ်လို့မင်းကလေးမွေးလာခဲ့ရင်ကျွန်တော်ကတိုက်တလုံးကားတစ်စီးခြံဝင်းတစ်ခြံပေးဖို့စီစဉ်ထားပါဒါမှမဟုတ်ပဲယောက်ျားလေးမွေးခဲ့မယ်ဆိုရင်ကုမ္ပဏီတစ်ခုကိုနိုတိုက်ခန်းတစ်လုံးကားတစ်စီးကျွန်တော်ပေးဖို့စီစဉ်ထားပါအဲ့ဒီရဲ့သမီးကိုဝင်ပြက်ကြသွားခဲ့မယ်ဆိုရင်တော့ကျွန်တော်ဘလို့စီစဉ်မှမသိဘူးဗျအဲ့ဒီလဲဝိုင်းပြီးစဉ်းစားပေးပါ ဒီလိုလောက်ငါတူရဲ့ ဟုတ် တကယ်လို့ပြက်ကြခဲ့သည်ရှိတော့ ဟုတ်ကဲ့ မင်းနောက်တစ်ချိန်စူးစမ်းလိုက်ကွာ ဗျာ